เสียจนทำไม่ใช่เสียหมดแต่ไม่ดีโควิดในเดือนเฉยมาแต่กูรู้เนาะโควิดแล้วกูรู้เนี่ยจะรู้ป่ะรู้ไม่ได้เนี่ยคือเนี่ยอารมณ์ป่าวหน้าวายมาแล้วจ้าแต่ไม่ดีเนี่ยแบบแต่ไม่ดีกูรู้ไม่แน่ใจอยากรู้ที่เดียวมาเดี๋ยวก็ช่วยมึงไปเอาไปเลยเอาโอเคป่ะเนาะเดี๋ยวก็ช่วยมึงเลยดีกว่าเนี่ยเพราะแต่ลูกตรงนี้กูไม่ยอมมึงกูกูสิไหลตอนมึงกูตามแข่งมึงกูสิอะไรตัวเดียวเลยเดี๋ยวก็ช่วยมึงอะไรกูอันนี้รู้เ
าบาบีเนี่ยดาบาบีดาတော့จันเนี่ยဒီဟာဖွဲ့ရင်เนี่ยအဆိုးရွားဖွဲ့ရင်เนี่ยဆက်ပြီးတော့ပြောပေါ့ဘလို့ပြည်နယ်သာနာရေးမှုယုံနေเนี่ยတော့လုံးလုံးတက်တာပဲဘလို့ကဆက်ပြီးတော့ဆောင်းတော့မှာဖြစ်တယ်ပြည်ယုံခဲ့တဲ့အဲ့ဒီဟိုဟာနေ့မှာလည်းကျွန်တော်တို့University လာဟုတ်တယ်ရရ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 ဒီကဒီကတော့ဒီလိုပေါ့ကျွန်တော်ဆွဲတဲ့အချိန်မှာဒီအနီယောင်ဆွဲရွယ်ချက်ကကျွန်တော်ရွယ်ချက်ကတော့ဟိုအနီယောင်ကအများအားဖြင့်ကျွန်တော်တို့အချောက်တရားကိုဒီလူတွေပေါ့နော်ဟိုကိုကြီးမပေါ်လင်းစီရေပေါ့ဗျာဒီဟာကိုကိုဗစ်အန်ဒီယံကိုကိုဗစ်နိုင်တဲ့အန်ဒီယံကိုဟိုကိုကြီးမမပေါ့အောင်အရန်အချောက်လက်အချောက်လက်မိမပေါ့နော်ဟိုဘာလဲဖုံးဖောဆာမဖြစ်အောင်ကိုကိုသေးနဲ့ကာခွဲအောင်ပညာပေးပုံစံမျိုးနဲ့ဆွဲရအောင်ဗျာအဲ့ကကျွန်တော်အဲ့လိုမျိုးအစိုးမြင်ဝါရီဓမ္မရရဲ့ဒီလိုပေါ့အထက်ရှင်ယူရဲ့ပုံစံမျိုးနဲ့ဒီလိုကို့အထက်ရှင်ရအောင်လုပ်ဖို့အတွက်ကျွန်တော်တို့အတုံးချရလို့ပဲကျွန်တော်တို့မြင်ပါတယ်။ဒါပေမဲ့တခြားပုံနဲ့ဘာလို့မဆွဲရလဲတခြားဖျားပုံနဲ့ရရတယ်။ဒါတို့မဆွဲရဘူး။ဖျားမှုလေခင်ဗျာဒါကကျွန်တော်ဒါကတင်းမင်းတင်းမင်းပုံဖြစ်တဲ့အတွက်တင်းမင်းပုံဟိုဟာယူဆရယူဆအနေနဲ့ဆွဲထားရမှာ။တင်းမင်းပုံကတော့ဒီကတည်းကဒီကဟာပုံနဲ့တူနေရ။ตั้งแต่อะไรมาเยอะแล้วก็เอาชื่อป่ะเนาะพยายามซ้อมแม่คนเลยชื่อพี่ซ้อมป่ะเนาะโหตรเราอ่ะมีแฟนดันนี่ด้วยนะเออยาๆเอาละยาครับยงยกได้แคมเปญลงในตะโบเว้ยตรเราดีอ่ะลงได้ด้วยตรเราบ้าแล้วตรเราด้วยอโจญเนี่ยดิบ้ามาเหมียวลิมีลงดาวเนาะโคราไอ้ไส้มานิมแล้วก็นานๆจ่อนายแย่จ่อแล้วนิมขันมาล่ะซวยท่าอ่ะครับအဲ့ကျွန်တော်ကဒီရောင်ရည်ရွယ်ပြီးမှဘာသာရေးလူမျိုးရေးနဲ့ပတ်သက်ပြီးမှရည်ရွယ်မှဘာမှလုပ်တာမဟုတ်ဘူး။ကိုယ်ကလည်းဘုရားပါတော်ဆစ်ဆစ်ဖြစ်ပါမယ်။အဲ့ဒါကြောင့်မို့ဒီဘာသာရေးနဲ့ပတ်သက်မှဘာမှခိခိုက်လို့ချင်းအလေးမရှိဘူးနဲ့တရားရည်ရွယ်မှလုပ်တာမဟုတ်ဘူး။ကျွန်တော်လုပ်ရဆိုတော့ကျွန်တော်ရည်ရွယ်တာကလူတွေအားလုံးဒီကိုဗစ်ယောဂအခြေကိုကြောက်လန့်ဖို့ရယ်မပေါ်စားဖို့ရယ်အတူတူပေါင်းကာကွယ်ဖို့ရယ်အဲ့ဒီရချက်ပြုနေတဲ့ပဲဒီရောင်ဆက်ဖြစ်တာ။